ဆရာရဲတကွန်ရဲ့တပည့်ဆရာရဲတကွန်ရဲ့လော်ဝီဝါရီယာဂျမ်မကျေစင်တွန်းဖြစ်ပါတယ်ဟုတ်ကဲ့ခင်ဗျာအခုကျေးဇူးတွင်တဲ့ရင်ဆိုင်ရှင်ပြိုင်ရန်စစ်မျက်မှောက်ရောက်ရှိလာတဲ့ကစားသမားကတော့ Jaylin Usman Fight Club ဖြစ်ပါတယ်ခင်ဗျာ Jaylin ဟာဆိုရင်အသက်20အရက်5ဗေ6 63ကီလိုရှိပြီးတော့ပွဲပေါင်း10ပွဲရင်ဆိုင်ရှင်ပြိုင်ပြီးပါတယ်ရက်ဆိုရက်ပါဆုတ်ဆိုဆုတ်ပါဆက်လက်ပြီးတော့လှုပ်တယ်ဆိုရင်တော့ကိုပြစ်ကိုခံမယ်เนาะကိုစည်းကောင်းကိုပါโอเคဟုတ်ပါဆက်လက်ခေါ်တော့Okay, okay. La. Go! Okay. Oh. Thank you.
ဟုတ ᱡᱮᱞᱮᱱ ᱩᱭᱮ ᱟᱵᱟ ᱯᱤᱱᱛᱷᱟᱱᱮ ᱞᱟᱫᱤᱡᱮ ᱫᱮ ᱪᱮᱫᱤᱱ ᱴᱚᱱ ᱭᱮ ᱞᱟᱯᱟ ᱪᱟᱱᱟ ᱨᱮ ᱞᱟᱫᱤ ᱴᱚᱭ ᱞᱚᱱ ᱱᱤ ᱫᱩ ᱴᱟᱭ ᱪᱮᱫ ᱫᱮ ᱠᱚ ᱢᱮ ᱴᱚᱭ ᱠᱮ ᱭᱟᱨᱟ ᱯᱷᱤᱯ ᱵᱟᱨᱮ ကျေးဇူးတော်နဲ့ရေလင်းဦးတို့ရဲ့တတရားချီပြီးဆုံးခြင်းဖြစ်ပါတယ်ဒီတတရားချီမှာတော့တယောက်အမားကိုတယောက်စောင့်ပြီးတော့တက်ကွက်ပြူဟာပြောင်းပြီးရင်ဆိုင်ရှင်ပြိုင်လာတာကိုတွေ့ရပါတယ်ဟုတ Thank you.
go ကျွန်တော်တို့ရန်လေးဦးတို့ဟာအရှုံးနိုင်မပေါ်တဲ့အတွက်တေဝဲနဲ့ဆုံးမြတ်လိုက်ပါတယ်ခင်ဗျာ။ရန်လေးဦးကတော့လက်ဝဲရောဒီဟာတော့ကပါ။ရန်လေးဦးကတော့စမိတ်ဖိုက်ကဖြစ်ပါတယ်။